အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel လေးကနေကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ဗီဒီယိုမှာပြပြပေးမယ့်အကြောင်းအရာလေးကတော့ဒါတရုတ်စာပေသမိုင်းရဲ့အကြီးကျယ်ဆုံးနဲ့အောင်မြင်ကြော်ကြားဆုံးဩဇာအာဏာရှိဆုံးတရုတ်ဂန္ဓဝင်ဝတ္ထုကြီး၄ခုအကြောင်းဖြစ်ပါတယ်ဒီ၄ခုမှာကျွန်တော်လူကြိုက်အများဆုံးလို့ထင်ရတဲ့ဝတ္ထုကတော့ကျွန်တော် Journey to the West ပေါ့နော်ဒါလူတိုင်းသိကြပါတယ်ဆုံးဦးခုံဆိုရင်လူတိုင်းသိတယ်ကလေးရောလူကြီးရောပေါ့နော်ဆိုတော့အဲ့ဒီ Journey to the West ကိုကျွန်တော်ရွမ်မင်းဆက်မှာဝူချင်လင်းလို့ခေါ်တဲ့စာရေးဆရာရေးရဆိုပြီးတော့မှတ်တမ်းချိုးရှိပါတယ်ဒါပေမဲ့အဲ့ဒါတွေကဟုတ်လားမဟုတ်ဘူးလားဆိုတာတော့အခုချိန်ကြီးတော့ဥပါဒကွဲပြားမှုတော့ရှိနေတော့မယ်ပေါ့နော်တော့အများစုလက်ခံထားကြတာတော့ရွမ်မင်းဆက်နောက်ပိုင်းမှာပေါ့နော်ကျွန်တော်တို့ဒီမင်းဆက်ကနဦးကာလမှာရန်နာလို့အမည်ရတဲ့ပြဆက်ရေးဆရာကပြဆက်ဖြစ်နေစတင်ရေးသားခဲ့ပြီးတော့မင်းဆက်လက်ထက်မှာစာရေးဆရာဝူချင်အင်းလို့ခေါ်တဲ့စာရေးဆရာပေါ့နော်သူကဝတ္ထုဖြစ်ပြန်ပြီးတော့စူးစီးရေးသားခဲ့ဆိုတဲ့အချက်ပဲဖြစ်ပါတယ်ဒါတော့ဒါအများစုလက်ခံထားတဲ့အချက်ဖြစ်တယ်ပေါ့နော်တရုတ်နာမည်ကတော့ကျွန်တော်ရှီယိုကြီးပေါ့နော်ဒီထဲမှာကျွန်တော်ဒီဆရာတော်ထန်ဆန်းချက်နဲ့သူ့ရဲ့တစ်ဖက်၃ယောက်နောက်ရက်ကိုတွားပြီးတော့ပြည့်ရက်တုံးမပေးဆောင်တဲ့အကြောင်းဒဏ္ဍာရီဆန်ဆန်ရေးသားထားတာပဲဖြစ်ပါတယ်ဒီစာအုပ်ကိုကျွန်တော်တို့ဒီမြန်မာဘာသာပြန်အနေနဲ့ပေါ့နော်စာရေးဆရာတက်ကိုနေလင်းအောင်ကနေပြီးတော့အကျံပဒံခီးဆန်းဆိုတဲ့နာမည်နဲ့ဘာသာပြန်ဆိုထားပါတယ်နောက်ပြီးတော့စာရေးဆရာမကြီးမာကလည်းမြောင်မင်းစိုးဦးခုံးဆိုတဲ့နာမည်နဲ့ဘာသာပြန်ဆိုထားပါတယ်ကျွန်တော်တို့ဒီစိတ်ဝင်စားတဲ့လူတွေရှာပြီးတော့ဖတ်ကြည့်လို့ရပါတယ်ကျွန်တော်ဒုတိယတက်အုပ်ကတော့ကျွန်တော်ဒီ Dreams of Red Chamber ပေါ့နော်ဒီစာအုပ်ထဲမှာတော့ကျွန်တော်ဒီBraided စနစ်အတွင်းမှာရှိရတာဖြစ်ပွားတတ်တဲ့ပဏိပခတွေနောက်ပြီးတော့အုပ်ချုပ်သူလူဒန်းစားတွေအထက်တန်းလွှာလူဒန်းစားတွေပြီးတော့အောက်အခြေခံလူဒန်းစားတွေပေါ့နော်သူတို့ဒီလူဒန်းစားအလွှာတွေကြားမှာရှိရဲ့အစံတန်းကွာခြားမှုတွေပဏိပခတွေအကြောင်းကိုကျွန်တော်တို့ရေးဖွဲ့ထားတာဖြစ်ပါတယ်နောက်ပြီးတော့အဲ့ဒီထဲမှာကျွန်တော်ဒီပေါက်ယူပေါက်ကြည်နဲ့ထိုက်ယူဆိုတဲ့အထက်တန်းလွှာမိသားစု၃ယောက်ရဲ့ဒါအချစ်ဇလန်လေးလည်းပါတယ်ပေါ့နော်ဒါတွေကိုစာရေးဆရာချောင်းရွှဲခြင်းကနေပြီးတော့မှစက်ရင်ဖွဲ့ပြီးတော့ရေးထားဖြစ်ပါတယ်ဒါပေမဲ့ဒီစာရေးဆရာချောင်းရွှဲခြင်းကဒီဝတ္ထုကိုအပိသက်ရေးခဲ့တာမဟုတ်ပါဘူးဒီထဲမှာကျွန်တော်ဒီအခန်း80ပဲရေးခဲ့တာဖြစ်ပါတယ်ကျန်တဲ့အခန်း40ကိုဒါစာရေးဆရာနောက်ထပ်စာရေးဆရာတစ်ယောက်ပေါ့နော်ဆရာကောင်းအဲကနေပြီးတော့မှဘိသက်ဆက်လက်ရေးသားခဲ့တာဖြစ်ပါတယ်ဒီဝတ္ထုရှည်ကြီးကိုကျွန်တော်တို့ဒီစာရေးဆရာမြာတန်းတင်ကနေပြီးတော့မှခန်းဆောင်နေအိမ်မက်ဆိုတဲ့နာမည်နဲ့ပေါ့နော်မြန်မာဘာသာပြန်ဆိုခဲ့ပြီးတော့1988ခုနှစ်အတွက်အမျိုးသားစာပေစုရရှိခဲ့ပါသေးတယ်တတိယတစ်အုပ်ကတော့ကျွန်တော်ဒီမွေးရင်းစာရေးဆရာရှီနိုင်အန်းရေးသားထားတဲ့ကျွန်တော်ဒီ Outlaw of the March ပေါ့နော်ကျွန်တော်ဒီ Water Margin လို့လည်းနောက်ထပ်နာမည်တစ်ခုရှိပါသေးတယ်ကျွန်တော်ဒီမြန်မာမှာဆိုလို့ရှိရင်တော့မင်းပုံးတောင်တိုင်းသမားဆိုတဲ့နာမည်နဲ့ဘာသာပြန်စာအုပ်ထွက်ရှိထားပါတယ်ဒီစာအုပ်ကိုကျွန်တော်ဒီဆရာမြတ်တန်းတင်းကနေပြီးတော့မှပထမတွဲကိုဘာသာပြန်ပြီးတော့ဆရာညံတက်ကနေပြီးတော့မှဒုတိယတွဲကိုဘာသာပြန်ဆိုထားပါတယ်စာအုပ်ရဲ့အဓိကအကြောင်းကတော့ကျွန်တော်ဒီတောင်ပေါ်စကန်တစ်ခုမှာခြေစိုက်ပြီးတော့ဗောနော်မကောင်းတဲ့အရာရှိကိုပြန်လဲတိုက်ခိုက်တဲ့ဒါသူရဲကောင်းဓမြတွေအကြောင်းကိုရေးဖွဲ့ထားတာပဲဖြစ်ပါတယ်ဒီထဲမှာပါတဲ့ဇက်ကောင်တွေကငကိုမူလတွေကဓမြတွေမဟုတ်ပါဘူးသူတို့ကဒါအစိုးရကအရာရှိတွေနောက်ပြီးတော့စစ်ဗိုလ်ချုပ်တွေအရင်တော့ဖြစ်ခဲ့တယ်ပေါ့နော်ဒါပေမဲ့သူတို့ကိုမကောင်းတဲ့အဂရိလိုက်စားတဲ့အမတ်ဆိုးတွေပေါ့နော်အမတ်ဆိုးအမတ်ရုပ်တွေကနေမှသူတို့ကြောက်တွန်းလိုက်တဲ့အတွက်သူတို့ကထွက်ပြေးလာရင်းနဲ့မှဒီတောင်ပေါ်စကန်ကိုရောက်ပြီးတော့ကျွန်တော်ဒီဓမြဖြစ်သွားကြတာပါဒီဝတ္ထုထဲမှာကျွန်တော်တယောက်ကိုတယောက်ပေါ့နော်သွေးသားမတော်ဆက်ပင်မဲ့တယောက်အတွက်တယောက်အသက်ပေးရတဲ့ညီကိုစိတ်ဓာတ်တွေနောက်ပြီးတော့တရားမျှတမှုလို့တွေ့လို့ရှိရင်ကျွန်တော်တို့ခေါင်းငုံမခံမနဲ့ဝင်ပြီးကိုညီတတ်တဲ့တရားမျှတတဲ့စိတ်ဓာတ်တွေပေါ့နော်ဒီလိုစိတ်ဓာတ်အကြောင်းတွေကိုဝေဆက်စာရေးဖွဲ့ထားတာကိုလည်းကျွန်တော်တွေ့ရတယ်နောက်ပြီးတော့ဒီဝတ္ထုထဲမှာကျွန်တော်တို့ထည့်ထားတယ်ပေါ့နော်ဇက်ကောင်တွေပေါ့ဇက်ကောင်တွေကကျွန်တော်တို့ပြည့်စုံတဲ့ဇက်ကောင်တွေတော့မဟုတ်ပါဘူးဘာလို့မပြည့်စုံဘူးလဲဆိုလို့ရှိရင်သူတို့ကတော့ဇဲလုံးချောသူရဲ့ကောင်တွေမဟုတ်ဘူးပေါ့နော်သူတို့စီမှာလည်းကိုယ်တိုင်းလူသားဆန်တဲ့အားနဲ့ချက်တွေရှိအချို့ကကြတော့ကျွန်တော်တို့ဒီအရက်တွေအရန်တောက်ကြိတ်တယ်အချို့ကြောင့်အရန်ဒေါသကြီးတယ်အချို့ကြောင့်အရန်ရက်ဆက်တယ်ပေါ့နော်စသဖြင့်သူတို့စီမှာလည်းဒီလိုမျိုးပေါ့လူသားဆန်တဲ့အားနဲ့ချက်လေးရှိဒါကြောင့်မို့လို့လည်းကျွန်တော်ဒီစာအုပ်ကိုကျွန်တော်ဖတ်ရတဲ့အခါမှာအရန်ကိုလှုပ်ရှားတက်ဝင်တယ်လို့ကျွန်တော်တို့ခံစားရတယ်ပေါ့နော်နောက်ဆုံးတော့ကတော့ကျွန်တော်ဒီ Romance of Three Kingdoms ပေါ့နော်ကျွန်တော်ဒီသုံးပြည်တော်ခေတ်ဇလန်းနေအကြောင်းရေးသားထားတဲ့စာအုပ်ဖြစ်ပါတယ်တရုတ်နာမည်မူရင်းတရုတ်နာမည်ကတော့စန်းကော်ယနီလို့ခေါ်ပါတယ်
ကျွန်တော်ဒီဇလန်ထဲမှာဆိုလို့ရှိရင်တော့ကျွန်တော်ဒီတရုတ်နိုင်ငံမှာကျွန်တော်ဒီ AD 220ကနေပြီးတော့280အတွင်းပေါ့နော်ကျွန်တော်ဒီဝေးရှုဝူလို့ခေါ်တဲ့ကျွန်တော်ဒီအကြီးကနေမီအပိုင်း3ပိုင်းကွဲထွက်ပြီးတော့အသီးသီးအုပ်စုမင်းလုပ်ခဲ့တဲ့ကျွန်တော်ဒီအဖြစ်ပြက်တွေအကြောင်းကျွန်တော်ဒီရေးသားထားတဲ့ဖြစ်ရမှန်ဝတ္ထုပေါ့နော်ကျွန်တော်ဒီဖြစ်မှန်အခြေခံတဲ့ဝတ္ထုရှည်တစ်ခုဖြစ်ပါတယ်ဒီဇလန်မှာကျွန်တော်တို့ကဒီ AD 184ခုနှစ်ဟန်မင်းဆက်နှောင်းပိုင်းကကျွန်တော်ဒီခေါင်းစည်းဝါလူထုအောင်ချောင်းမှုပေါ့နော်အဲ့ကနေစပြုထားတယ်ပြီးတော့ကျွန်တော်ဒီ AD 280ပြည့်နှစ်နောက်ပိုင်းပေါ့နော်ကျွန်တော်ဒီဝူပြည်အောင်ပြတ်သုံးပြီးတော့တနိုင်ငံလုံးပြင်လည်စူးစီးနိုင်ခဲ့တဲ့အနေအထားနဲ့ကျွန်တော်ပြင်ပြီးအဆုံးသတ်ထားတယ်ပေါ့နော်ဒီဝတ္ထုကကျွန်တော်ဒီနှစ်ပေါင်း100စာလောက်ရှိအတော်မတတ်နိုင်တဲ့စစ်မှတ်ကာလအကြောင်းကိုကျွန်တော်ရေးဖွဲ့ထားတာဖြစ်တယ်ပေါ့နော်ပြီးတော့ကျွန်တော်ဒီစစ်မှတ်ကာလအတွင်းမှာသူတို့တွေကဒီစွန်ဇူးရဲ့ဒီစစ်ပညာကျမ်းပေါ့နော်စစ်ပညာကျမ်းမှာပါတဲ့ theory ကိုလက်တွေ့စမ်းသပ်ပြခဲ့တဲ့စစ်မြေပြင်လို့လည်းကျွန်တော်ပြောလို့ရတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီကာလအတွင်းမှာဖြစ်ပွားခဲ့ဒီတိုက်ပွဲအများကြီးပေါ့နော်ကျွန်တော်ဒီစာအုပ်ထဲမှာဆိုတွေ့ရလိမ့်မယ်ကျွန်တော်ဒီကြော်ကြားတဲ့ပညာရှင်တွေစစ်သူကြီးတွေတယောက်ထိပ်တွေ့ခဲ့တဲ့ပရိယေအကြောင်းကိုသူကဝေဆာလေးရေးဖွဲ့ထားတာဖြစ်ပါတယ်ပြီးတော့ကျွန်တော်ဒီဝတ္ထုတွေမှာစစ်ဗျူဟာတွေနဲ့မဟုတ်ဘဲနဲ့လူစိတ်ကိုကင်တွယ်ပုံစီမံခန့်ခွဲပုံနီးပရိယေတွေကိုကျွန်တော်လေ့လာလို့ရမယ်နောက်ပြီးတော့ကျွန်တော်ဒီထဲမှာပြောင်းလဲလွယ်တယ်ပေါ့နော်ဒါလူစိတ်သဘောပေါ့နော်ရန်ဘက်ကနေမိတ်ဘက်ကနေရန်ဘက်စသဖြင့်ပေါ့ပြောင်းလဲလွယ်တဲ့လူစိတ်သဘောကိုလည်းကျွန်တော်တွေ့ရမှာဖြစ်ပါတယ်ဒီ Romance of Three Kingdoms ဝတ္ထုရှည်ကိုပေါ့နော်ကျွန်တော်ဒီမြန်မာဘာသာပြန်အနေနဲ့ဆရာမောင်ရှင်ကနေပြီးတော့မှ3ပြည်တော်ဆိုတဲ့နာမည်နဲ့အခုလက်ရှိဘာသာပြန်ဆိုထားပြီးဖြစ်ပါတယ်အခုကျွန်တော်ပြပေးသွားတဲ့ဒီစာအုပ်၄ခုကကျွန်တော်ဒီတရုတ်ကန်တဝင်ဝတ္ထုကြီး၄ခုဖြစ်ပါတယ်ကျွန်တော်ဒီဆုံးခုခုံးပေါ့နော်ဒီအနောက်ဘက်တို့ခေးသွားမှတ်တမ်းဒါကကြတော့ကျွန်တော်တို့ဒါတကိုးရှင်တွေနောက်ပြီးတော့ကျွန်တော်ဒီဖျားတွေဒါမိစ္ဆာတွေဒါတွေပါဝင်တဲ့ကျွန်တော်တို့ဒါစိတ်ကူးရင်ဝတ္ထုပေါ့နော်ကျွန်တော်ဒီရှန်ရှအမျိုးအစားတွေမှာပါတယ်ကျွန်တော်ဒီလိုရှန်ရှမျိုးစားစာပေတွေကိုကြိုက်တဲ့လူတွေကျွန်တော်ဖတ်တဲ့ဝတ္ထုပေါ့နော်ဒါတော်တော်များများလဲဖတ်ဖို့မယ်လို့ထင်ပါတယ်နောက်ပြီးတော့ကျွန်တော်ဒီမင်းဘုံတောင်တိုင်းသမားပေါ့နော်ဒါခါကြတော့ကျွန်တော်ဒီသူရဲကောင်းဆန်တဲ့စာပေကိုကြိုက်တဲ့သူတွေအနေနဲ့ဖတ်တဲ့ကျွန်တော်စာအုပ်တုံးဖြစ်ပါတယ်ကျွန်တော်ဒီစာအုပ်ထဲမှာတော့ဒါသူရဲကောင်းတွေရဲ့အကြောင်းပေါ့နော်ကျွန်တော်ဒါတွေအများကြီးတွေ့ရမယ်နောက်တစ်ခုကျတော့ကျွန်တော်ဒီခန်းဆောင်နေအိမ်မက်ပေါ့နော်Dreams of the Red Chamber ပေါ့ဒါကကြတော့ကျွန်တော်တို့drama နဲ့နည်းနည်းသွားဆင်တယ်ပေါ့နော်ဒီရဲမှာကျွန်တော်ဒါဒီအထက်တန်းလွှာမိသားစုတွေရဲ့ဒါလူမှုရေးကိစ္စတွေလို့ပေါ့နော်အခြေစလန်းနေဒါတွေကိုကျွန်တော်တို့တွေ့ရမယ်Three Kingdoms ကကြတော့ကျွန်တော်တို့ဒါစေရေးနဲ့တမိုင်းကိုကြိုက်တဲ့စာဖတ်ပိတ်တက်တွေပေါ့နော်ဒီစာဖတ်ပိတ်တက်တွေအနေနဲ့ဒီThree Kingdomsကကျွန်တော်တို့အတွက်အကောင်းဆုံးဖြစ်မယ်လို့ကျွန်တော်ထင်ပါတယ်ကျွန်တော်ဒီစာအုပ်လေးကိုကျွန်တော်ဒီမှာပဲစာအုပ်လေးအကြောင်းပြောတာကိုကျွန်တော်ဒီမှာပဲဆုံးသက်လိုက်မယ်ကျွန်တော်ဒီနောက်ဗီဒီယိုမှာပေါ့နော်ကျွန်တော်တခြားပြောပေးစီခြင်းနဲ့စာအုပ်တွေရှိရဆိုလို့ရှိရင်ကျွန်တော်ကိုဒီအောက်မှာ comment လေးရေးခဲ့ပေးပေါ့နော်